ไม่ได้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 
ကျမလို့ဘာမှလုံးလို့မရဘူးရအဲ့ဖွာလေးရရဖွာသားပေါက်လေးရကျမလို့စိတ်ပြေပါဘူးကိုယ်ကြီးတေးရောက်အဲ့ရောက်ကြောက်ွက်ရေအောင်အနိုင်ပါပါတယ်ပြခင်းဥမာငါတို့သွားတော့မို့မတော့နဲ့မတိုက်နိုင်ဘူးတိုက်တော့လို့ဘယ်လိုလဲငါတို့မင်းရဲ့စေတနာမရှိဘူးသွားဆိုလောင်းတော့ပြရရားပြန်ပြီကျောင်းပြဘကဘလောက်တက်လာမလဲပြပါငါတို့ဒီလိုပဲဆွဲစားမယ်ပြောဒီလုံးဒီလုံးမင်းမလာခဲ့ရောက်ဘာတဲ့ဝဲရှိရယာကြီးနဲ့ကြော်သေးမြင့်နဲ့လက်ခံပါတယ်မင်းနဲ့စိုးသူနဲ့မင်းနဲ့စားတယ်မင်းတက်တယ်နန်းစီမတက်နိုင်သူတော်ဝေးတော့ကွာလက်အားကြီးလည်းပေါက်တယ်ကွာကိုလက်ကြီးတို့အော်တင်းလာတယ်တကယ်အားနေမရှိဘူးကျောင်းဆရာကတင်းပြာကြီးဖွင့်လာတယ်ဗျာကျောင်းဆရာကကြိုက်တယ်လို့တက်လာတယ်ကြိုက်တဲ့ကောင်လာတော့ရှင်းမလားမသိဘူးကွာကျောင်းဆရာဘယ်လိုဖြစ်သွားပြန်လဲမသိဘူးကျောင်းဆရာကျောင်းဆရာမှသုံးတာမရှိတော့ဘူးလေသူကဒီတော့ဟိုလောင်းကြီးတွေတိုင်ပြီးတော့ဒီမှာနေရှိနေကပြောနေတာနှစ်ခေါက်သုံးခေါက်ရှိရကိုငကြဲလာမယ်ကြိတ်ကလားတို့ငကြဲတို့ပါလို့အားလုံးပြောမနှက်ပြန်ဟုတ်ကဲ့မနှက်ပြန်ပွဲအတွက်ဩရိုက်လို့ရတာကိုထိုင်ဆောင်နေဘလူးတွေကြည့်နေဗလူးတွေလဲဗလူးတွေလဲဘာတွေလဲဘာတွေလဲငါတကယ်ရချောင်းလေလိုင်းမောမတင်ပါနဲ့အာခတီဗီမဟုတ်ဘူးကွာချင်းခွဲအာဟုလာမလောက်နဲ့ပြန်ပြန်ဒီမှာတော့ဘယ်ကမှမသေးလို့ကြိတ်ကြကြိတ်ကြိတ်ကြအဲ့တော့နေကငါနင်းဘက်ကဆိုင်ငါတို့တူးပေးတာငါတို့တူးငါပေးမယ်ငါပေးမယ်ကြိတ်ကြိတ်ကြငါပေးမယ်ငါတို့တူးပေးတာမင်းမလေးဟာလာလာဝင်လိုက်မလားလာလာဝင်မယ်哦กูเจ๊ดูเจ๊ย่อတော့มามันน่ะเจ๊ยอยู่อ่ะ3บွယ်ลาดิกูซุดิแค่ไหนน่ะไม่ล่ะฉ่ําล่ะงารู้ซาเปโอเวอร์มาเป็งงาตะบะบะตัดไปมั้ยเสียอ่ะเพ้เสียอ่ะเพ้เพ้นโหลาป่ะนี่จ่อเล่โอเวอร์โนเปดิล็อกพ่อมั้ยอภิญโดอภิญตัดกูงาเมียนโหลป่ะเลยเปียเล็กก็เลยโหเล็ดดีเล็ดเฮ้ยอปอโหชิดไปแล้วกูเยยบาตัดมาဘာပဲတက်တယ်ဗျာငမင်းချားပဲအဖွင့်ပေးမင်းကိုလည်းအဖွင့်ပေးမယ်ချမလားဖြစ်ဖို့များတယ်အဲ့ဒါမင်္ဂလာပါကိုရဲကြီးအေးပါဟာအားလုံးပဲအောင်မယ်အေးအားလူကအဲ့လိုမျိုးဆက်ပြီးတော့ဆက်ကြောက်တော့
这没够留用，几年嘛，来天嘛，嘿。来天，阿姐阿姐。反正嘛，我离路呗，俺那闹的。可别路嘛。对啊，我安那的路呗。对嘞。听着，听着，这是什么？听着呢，搞起来。搞起来，啥道路没压着？他们弄啥门路？听着，搞起来。古爷一吃到的沙边乌边土，哎，不会撇的。古爷一沙边，没有，谁家买呀？没有，说都谁家过来了？买鸡，买鸡，光着我要我呗。你偷哪样？都吃狗狗。他都那个每个人地路被偷的好，偷哪样的都不留着。忽然中了嘛？哎，你哎，你过来要到了啊？对嘛？阿妈住了，阿妈住了。爱夫，印度。公分。哎呀，后边是，里边太没东西了。我这个有没啦？有嘛，我也是早上有嘛，我这没得了。没得，立马敲门。哦，我三个没得了。好的，转六万号。有没？光明威，光明威。你看看这东西来了。我背来不？我叫你，东西来了，背来不？背来不？呀，比较一排些。好的，我路那老板嘞，把那路俺老弄回来呗。没那个呢，不懂嘛，少。哦，你没上班啊？罗马没多少年了，没多少年嘛，你罗马没多少年。不懂嘛，第一路的。哦，没到，那么大雨了，有点那大了，天呢？好么可能哈？把那个我立在立地起的晒。Hey.
ติล่ะซาบิติบ่ป่าวล่ะอีได้ตาลิยะตาลิยุมล่ะกะลุยุมล่ะเจ้าลิเปยได้ยะเปยเอ้าเอ้าตะบะเว้ยตะบะตะบะเอาช้องมาเลยเป้ก็เลยคนน่ะมาชิมมากูลาอยู่กูหลู่ซาบินอยู่เลยเปลี่ยนจิโอช้องมาเลยตะเบ้มูตะเบ้มูจ้ะ ยูบีล่ะยูบีล่ะไอ้ไดนโซยูบีล่ะฮะดีโลว่าดีโลว่าซาวเวอร์กันเนี่ยนี่ไลน์ตรงนี่ล่ะดิมาดีโลว่าจับปอกดีล่ะโดดแจ๊ดเลยดีโลว่าบดูแลงเอามาแล้วดีโลว่าตะตองเนี่ยซาวเวอร์กันเนี่ยนี่ เนี่ยบดูแลงเอามาแล้วดีโลว่าตะตองเนี่ยซาวเวอร์กันเนี่ยโอ้ทุกข์อโมอ่ะเจ้าเนี่ยไม่ย่าเราคุณเจ้าเนี่ยพ้องให้พ้องเนี่ยเผอเลยไม่ย่าเราตัวเราบลูไม่ย่าเราเลยไม่ย่า เบ้งเยดามาง้าอกกวินมาอะเยกวินบ่ฮู้ดอกเฮียเฮียมะลุ้นเนี่ยเฮียป่าวไล่เมซุดุเย ไอ้อ่ะตะรอดอย่าตะรอดไอ้อ่ะกูดีโลดีโลมาเลยพี่ดีโลมาเลยพี่ไอ้อ่ะโดนมาจะปอกดิโลมาเลยกะบลูดิไอ้อ่ะนี่แท้โดนนี่โดนมาเลยโหไล่ปอกว่ะอ่ะตาลิโดนน่ะจ่าเลยไอ้โหมาป่ะนี่โดนมาเลยซ้อมเลยพี่ดิโลมาไอ้อ่ะจะตองเนี่ยตาเนี่ยโหมากะดิเฮ้ยซ้อมมาไม่พี่ดอกอูเลยมาทิ้นบ้วยใหญ่มั้ยแหละ ดีโลล่ะมาดิงะต้องเนี่ยดิบ้าบ่ดิโลต้องเนี่ยดิเอ๊ะกำเนิดล่ะลาเมด้วยดิบาแก่เลยมีนูอดเวเนี่ยงาอยู่ดิมาปริตรายสิอ๋อเล่เราไม่จิอูบ่าเสยว่าล่ะชินล่ะยอดูดิบาแก่จ้ะบ่ล่ะเดี๋ยวดูดุริยะเว้ยแล้วบล็อกก่อนดุริยะมาเดี๋ยวบ่ก็ขึ้นไปงาเอาอยู่ล่ะใช่ๆๆแล้วปอกเลยดิ ที่จ้ะน้องจ๋าหมดเดี๋ยวเรามาจ้ะนะป่ะเดี๋ยวมายันอยู่มั้ยลิดูล่ะง้าอยู่มั้ยโอ้บ่ซ่าแม่โดดๆยันอยู่อ่ะชิมบ่กูอ้าวยันอยู่อ้าวโอเคยันอยู่อ่ะชิมบ่กูไปก่อนจ้ะน้องก๋องไปเอา ဟုတ်တယ်ကြောက်စဲမဟုတ်ဘူးသူကရမ်းတက်တာဆိုသူကိုမကဆက်မဲ့ပဲသားကြီးကပလူးဆက်နှမဟေးလက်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 
ားမရှိလို့အားလုံးပဲမင်္ဂလာပါကိုယ်ဟိုက်ရှော့ဟောရှိပါတယ်ဘွားမင်းရတယ်တောင်းတောင်းနဲ့ငါတို့ကဂလူတွေကနေလီးလိုက်မှာနော်ဂလူတွေကနေတတောင်းတောင်းမလုပ်နဲ့လီးလိုက်ခုတော့မြူးလောက်တာလေကရုတွေများနေကျွန်တော်ကျောင်းဘုံကရန်ကုန်တိုင်းကလည်းရန်ကုန်တိုင်းကရုတွေမှာလည်းပြန်တော့ထွက်လိုက်ပါရန်ကုန်တွေအများကြီးစနောက်နေရတယ်ငါတို့ကိုတီကိုဟောဘာဖြစ်တာတော့ပိုင်းလာလာဟာလာလေတော်စက်ဟာ15မမရရောနေအောင်စားမရောနေ15မမှာရတယ်ဘရိုကင်းတို့ကြောတွေရင်နေရတယ်မင်းတို့ကစကားများလို့ရှုံးတာဟိုမှာအချင်းတယောက်လုံးပါတယ်တော်ကြပြီတော်ပြီလောက်တော်ပြီဆောင်းငါမဆိုကိုဘမှာဘရော့တွေရောနိုင်တွေလည်းရှိရဟာဦးနိုင်ဆန်းရဟာရဘေးပုတ်ပါရဲ့စီဆမ်းပြီးတော့ခွေးကျွေးလိုက်တယ်မကွာသူကသူတော့မနေမတက်ရနေရလက်ကိုကွာဟုတ်ပါကျွန်တော်ရောင်းလိုက်ပြီကိုကန်သူစီအောင်ပြန်ယူလိုက်တာလေဟိုမဲလေးကသူသူ့ကိုပေါ့သူ့ကိုပဲအော်တာကြီးကွာအမလည်းမမြင်မြင်ရမြင်ရတော့ဟာဟာမိရဟာရှင်းပြောက်ခြေမြောက်ထားရှင်းလုံးမမြင်အောင်ဆိုရတယ်ခြေတော့မြောက်ထားဟာကြည့်စီရတခါဆင်းမှာတခါလဲဆင်းမှာဟာอ่าก๋องเนี่ยตัดตาตีบีป่ะตู้ป่ายเนี่ยป่ะ2หมัดပဲจั่นတော့เลยป่ะสะตั่วลูกတော့เมียสะตั่วลูกတော့เมียอ่าจ้าจุ๊กสิเหวีทางอยู่อ่ะโหสีจื้อเนี่ยข้ามาละเนี่ยสีจื้อเนี่ยลากไปเลยสอดมาสีจื้อเนี่ยကြာကြည့်လို့ဘုဒ္ဓနာကြည့်မှာကြာကွက်နောက်မှာကြာကွက်နောက်ကြာကွက်နောက်ကြာကွက်နောက်ကြာဟေးဟေးဟာပိုက်ထောက်ကြာဒီတွင်းတော့ပေါ့ဟာကောမျိုးဝင်ဘယ်နှသွားကဲ့ဩအိုက်ကတ်တယ်တဲ့တဲ့
ဟုတ်ပွင့်ပြောပါကြီးဗျာတန်တန်တန်အပွင့်ဟောပါပါကြီးဗျာမင်းတို့ကရံပြစ်လို့သူတို့ဆိုစောရက်နိုင်တယ်မဟုတ်သူချုပ်ကလည်းမလဲပါဘူးထဲတော့တိုင်းပဲဟုတ်တယ်ခုခတ်နေတာတော့ကွင်းပြင်မှာတောက်ရက်နေရဦးကွင်းပြင်မှာရက်နေဟောကွင်းပြင်ကောက်လို့အေးဟုတ်တယ်ကွင်းပြင်မှာရက်ပြီးတော့ဝေးတယ်哦講到嘛要地龍要不要接奶啦接奶啦三步會比較好 AC 愛吧回來回來哎去吧哇好啦沒奶啦看來要地來的啊接接嘛搞搞搞搞搞好的တော့နိုင်လဲတော့တော့တာလဲဟောစကားကြီးများနေဘူးပြက်တာဟိုပဲတာနေမဆဆော်တယ်အမကအပေါ်ကြီးအဲ့တော့စကားကြီးများနေသို့သူကသူဘရော့တက်မယ်ကြောက်ကလည်းခင်ဗျားဘရော့ကကျွန်တော်နိုင်တော့ကောင်းမလားတဲ့အဲ့ဒီကောင်းတဲ့နိုင်ကတော့မမှီသေးဘူးကိုယ်ကိုယ်မလားစူးလာကျော်တရားရှိတယ်ပြီးပြီကြီးပါမကြည့်ပါဘယ်လိုတရားပါလဲကြီးပါမကြည့်ပါကျွန်တော်ဖက်တော့ကြည့်လက်ကြတာခါရင်ခါရင်ခေါ့ကြီးရှိသူပေါ့ခုနှစ်ပေါင်းနဲ့2000ကျက်ဒီရောက်စေတရားတော်လို့ဒီကောင်းတယ်မင်းတို့ဒီလိုညချောင်းဖြည်းဖြည်းတော့ဦးတဲ့ဖြည်းဖြည်းတော့ပေးတယ်အိုက်ဝဲဖြည်းဖြည်းအိုက်ဝဲဘလောက်လောက်ကျိတ်လိုက်လဲဒီကောကဟာဟာဒီချစ်ကလေးကသိုးသူမဟုတ်ရလားကွာဟိုသိုးသူကိုတိတ်ကကြားတယ်သူဆက်ချက်ကြီးဟာကြားကွက်ရေဒီကကလေးကိုမလွတ်တာမင်းမလွတ်တာမင်းကသူများနိုင်တဲ့အထိကိုမင်းကစောင့်နေတာကိုကြိုရိုက်လို့ရတယ်ဟာဒီမှာထွားလေးထွားနေဟောဘူးပါလေဘူးပါလောင်းပါဘူးပါလေပါမင်းอ่ะအဆုံးတိုင်မလို့တာဘာပြောရဲအမှတ်ဘယ်လောက်ပြောရဲသူ့ရောပါလေမတူတလားယူလေယူလေကွာလေဒ
ောင်းနေမောဝင်ချာမနော啊不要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 啊不你这个转你了我就。哦对。哦我问你了。哦老皮包。哦。哦哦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 ကျွန်တော်စက်နမစိုးတူကဟောက်ရောင်းနေမဆက်ကြီးလားမင်းလာကပြေးပြီလားမင်းလာမင်းလာလည်းသူကြည့်တော့ဟုတ်တော့လေကြောင့်ဟုတ်တော့ပြေးပြေးလေးတော့မင်းထွက်ပြေးနေတယ်ဒါကြီးဒါကြီးကိုပြောတာလူပဲကပ်လေမင်းတားရပေါ့ဗျာပေါင်းနေပေါ့ရောက်လာတော့ဟောလေးကလိုက်ကောက်ထားတော့မှပဲမင်းတော့ပေါ့အာတရီဝါဆိုရင်တော့ဟိုဘက်ကအများကြီးထောက်တယ်ဟုတ်တယ်ဘောကတကားနားမလာဘူးသူထိုင်းရနေတယ်လားမပေးရဘူးဘုဘဘုဘပဲဟုတ်လားလူမေးရချိန်ချိန်တာလားဒီကချိန်တာလားချောပါလို့3တက်ဆိုတော့ဖြစ်တာပေါ့ဒီကွန်းမှာ3တက်ကတော်တော်များများရှုံး W ဟောအချောင်းဆရာရောအတက်ကောဒီမှာ3တက်တွေခဏခဏလာဆော့ဆော်တိုင်းရှုံးတယ်ကဲပွင့်ရောက်သွားပဲပြီသုံးပါကောင်းပါလေကွာဘယ်လောက်ဟုတ်ပွင့်လားလားဟုတ်ပွင့်
给保安来阿公你挂地龙出来挂挂没有问题。那你来搞别来吧。哦，搞地缘要呢。关我吧，一边。嗯，好啊，对面边那边。你吧，一边干不住。啊。W 来了吧？哎，